မင်္ဂလာပါရှင် AR တင်ဆက်နေကြအဒီတာစကားဝိုင်းစီစဉ်ကကြိုဆိုပါရစေဒီတစ်ပတ်မှာတော့ပြည်တွင်းငြိမ်းချမ်းရေးနဲ့နိုင်ငံတကာရဲ့အခမ်းကဏ္ဍကို AR ရဲ့အဒီတာချုပ်ကိုအောင်စုံနဲ့အတူဆွေးနွေးသွားမှာဖြစ်ပါတယ်ကျွန်မကတော့ AR ရဲ့တွဲဘက်အဒီတာညင်းညင်းပါမင်္ဂလာပါကိုအောင်စုံမင်္ဂလာပါဗျာဟုတ်ကဲ့အခုတလောပေါ့နော်ဒီရခိုင်ပြည်နယ်မှာတနက်တန်နေတော်တော်လေးတိတ်သွားတယ်ဒီရခိုင်တပ်မတော်ပေါ့မြမတပ်မတော်ကထုတ်ပြန်ချက်တွေနှစ်ဖက်စလုံးထုတ်ပြီးရတော့မှာပေါ့နော်အဲ့ဒီအတွက်ကြောင့်မို့လို့ဒေသခံတွေကလည်းအခုဆိုရင်အိမ်ကြီးသူတို့ရဲ့နေရက်ကိုတော့မှပြန်နိုင်တဲ့အခြေအနေမျိုးတွေပေါ့နော်တည်နေကြရတယ်ဒါအရန်ကိုဝမ်းသာစရာကောင်းပါတယ်အဲ့တော့အခုလိုမျိုးပေါ့နော်တနက်တန်နေငိမ့်သွားအောင်ပေါ့နော်ဟိုဘသူတွေကဈာဝင်ဆောင်ရွက်ပေးနေလဲဆိုတာအားလုံးကစိတ်ဝင်စားနေကြတယ်ဒီဈာဝင်ဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကိုအောင်စောဘယ်လိုမျိုးသုံးသပ်မိလဲရှင်ဆိုတော့ဝန်သားစရာတရင်ရဲ့ဝန်နေစံတရင်ရဲ့ပေါ့နှစ်ခုရှိမှထင်တယ်ဝန်သားစရာတရင်ကတော့ခုနအပြည့်ခက်တွေခဏရက်သွားတဲ့ကိစ္စပေါ့ဒါပေမဲ့ကျွန်တော်တို့ပြောရမှာအရန်ဝန်သားလို့မရဘူးပေါ့ဘာကြောင့်လဲဆိုတော့ GLA တက်တယ်ရောသူတို့ ammunition တွေရောလက်နက်ခါတွေရောအကုန်ပုံထားပြီးသားလို့ကျွန်တော်တို့သိထားတာပေါ့နော်ဒီဘက်ကနေပြီးတော့တမရဘက်ကနေဆိုတော့ AAO ကိုအခြေအမြေပြန်တိုက်လို့ရတာပေါ့ဆိုတော့လောလောဆယ်မှာတော့ဝန်ထဲဆက်တည်ရင်ပါလဲဆိုတော့ကျွန်တော်တို့ပြည်တော်စုထဲမှာနေတိုင်းရင်းသားတွေဖြစ်တော်လဲပဲအဲသူတို့ချင်းချင်းစကားပြောလို့မရဘဲနဲ့ဂျားဝင်တဲ့သူရှိမှာပဲကျွန်တော်တို့စကားပြောလို့ရတယ်ဆိုရင်အဆင်ပေါ့ဒါကဝန်ထဲဆက်လို့ပြောလို့ရတော့ဒါပေမဲ့တစ်ခါထပ်ပြီးတော့ပြောမယ်ဆိုရင်တော့ကျွန်တော်တို့မကြသေးခင်က AR ကိုကျွန်တော်တို့ဒီတီးတဲ့ interview တစ်ခုမှာဂျပန်နိုင်ငံတမ်မကြီးပြောခဲ့တာရှိပါတယ်သူကတော့ Ichiro Maruyama ပေါ့နော်အဲသူပြောခဲ့တဲ့တီးတဲ့ interview မှာတော့ဒီဂျပန်နိုင်ငံရဲ့အခမ်းကဏ္ဍဂျပန်မှာရှိတဲ့ဒီ special environment လို့ခေါ်တဲ့အထူးကိုယ်စားလှယ်ရဲ့အခမ်းကဏ္ဍတွေပေါ့နော်သူတို့ရဲ့ပါဝင်ပတ်သက်မှုတွေကြောင့်အဲဂျာ shadow diplomacy လို့ပဲခေါ်ပါဝင်ပတ်သက်မှုတွေကြောင့်နှုံးပြန်သွားနေတဲ့diplomacy ကြောင့်တန်မာရေးဆက်ဆံမှုတွေကြောင့်အေအေနဲ့တက်မတော်ကြားထဲမှာအခုလိုမျိုးယာယီဟလာအပြန်အလှန် statement တွေထွက်တယ်ဟလာပြီးတော့ရုပ်ကောက်ဘက်နဲ့ပတ်သက်တဲ့အချိန်မှာပဲ violence တွေမဖြစ်ခဲ့ဘူးအဲပြီးတော့အခုလိုမျိုးငြင်းငြင်းလန်းစာပေါ်လာပြီလားဆိုတော့တည်ငင်းကောင်းလေးထွက်လာတယ်လို့ကျွန်တော်ယူဆလို့ရတာပေါ့ဆိုတော့ကိုပြည်တွင်းညင်းညင်းမှာပေါ့နော်အကိုပြောသလိုပဲဒီပကပေါ့နော်ဂျာဝင်ဖြန့်ဖြေသူတွေရဲ့အခမ်းကဏ္ဍအတော့ကိုရေးကြီးတဲ့အနေအထားမျိုးဖြစ်နေတယ်ဘယ်လိုပဲဖြစ်ဖြစ်မြန်မာနိုင်ငံမှာကတော့ညင်းညင်းရေးလုပ်ငန်းစဉ်ကိုဟိုမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားအဖွဲ့တွေပေါ့နော်မြန်မာနိုင်ငံသားတွေကဒါပိုင်ဆိုင်နေဆိုပြီးဘယ်လိုပဲပြောပြောပေါ့နော်ပြည်ပရဲ့ဒီဂျာဝင်ဆောင်ရွက်မှုကလည်းတကယ့်ကိုအရေးပါတဲ့အခမ်းကဏ္ဍကနေရှိနေတယ်ဒါတကယ်ရောပေါ့နော်ဘယ်လောက်ထိဆက်ပြီးတော့အရေးပါနေအောင်မလဲအရေးပါလို့ပြောလို့ရတာပေါ့။ဘာကြောင့်လဲဆိုတော့ဒီလိုမျိုးငញ្ញမ်းကြီးဖြစ်စဉ်တွေကိုတမရယူသိမ်းစင်လက်ထက်မှာတော့ကလည်းအနောက်နိုင်ငံတွေရောနော်ဝေးရောအမေရိကန်နိုင်ငံရောတခြားနိုင်ငံတွေလည်းပါဝင်ခဲ့တာရှိပါတယ်။အဲပြီးတော့ဒေါ်အောင်ဆန်းစုကြည်လက်ထက်မှာဆိုရင်တော့ကျွန်တော်မှတ်မှတ်သားသားပြောရမယ်ဆိုတော့တရုတ်နိုင်ငံရဲ့ခံကဏ္ဍကိုကျွန်တော်မိတ်ထားလို့မရပါဘူး။တရုတ်နိုင်ငံကလည်းဒီတိုင်းသာလက်နက်ကင်တွေနဲ့မြန်မာတမရကြားထဲမှာအစိုးရကြားထဲမှာငញ្ញမ်းရေးအောင်လုပ်ပေးမယ်ဆိုတော့ကတိကဝေပေးခဲ့တာရှိပါတယ်။ငញ្ញမ်းရေးကိုကျွန်တော်မမြင်ရဘဲနဲ့ကျွန်တော်တို့ပို့ပြီးတိုက်ပွဲတွေဖြစ်ခဲ့တာတွေလက်နက်ကင်ပဋိပက္ခတွေပို့ကြီးထွားလာတာတွေအသက်ပေါင်းများစွာဆုံးရှုံးခဲ့ရတာတွေကျွန်တော်တွေ့ခဲ့တာဖြစ်ပါတယ်။ဆိုတော့ဒီနေရာမှာကျွန်တော်ပြောချင်တဲ့စကား trust ပဲ။ကျွန်တော်ယုံကြည်မှုဘယ်လောက်ရှိကြသလဲပေါ့နော်။ဆိုတော့ဒီဂျပန်ရဲ့အခမ်းကဏ္ဍမှာတော့ဒီအခုဂျပန် special envoy ရဲ့အထူးကိုယ်စားလှယ်ရဲ့ပုံမှာသူ့ပုံမှာထားတဲ့ဒေါ်အောင်ဆန်းစုကြည်ကသူ့ပုံမှာထားတဲ့ဆက်ဆံရေးပြီးတော့အထူးသဖြင့်တက်မရောကခွေးစုချုပ်ပူဂျုံမူကြီးမရောက်နိုင်တဲ့သူ့ကြားမှာရှိတဲ့ရင်းနှီးမှုရင်းနှီးတဲ့ဆက်ဆံရေးသူတို့ကအခုမှတွေ့ကြတာပုံမှန်အရင်နဲ့ရှိခဲ့တဲ့ဆက်ဆံရေးတွေအပြန်အလှန်လေးစားမှုတွေပေါ်မူတည်ဖြစ်ပေါ်လာတာလို့ကျွန်တော်တို့နားလည်ထားပါတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ရင်းနှီးကတရုတ်ကဆွေးနွေးခဲ့ရင်ဝင်ပြီးဆက်ဆက်ဆွေးနွေးပေးခဲ့ပြီဆိုရင်အောင်မြင်နိုင်မလားဆိုပြီးတော့ wishful ဖြစ်တဲ့ thinking လေးတွေကျွန်တော်တို့မှာရှိခဲ့ဘူးလေအမှန်တော့ဖြစ်မလာခဲ့ဘာကြောင့်လဲဆိုတော့တရုတ်မှာကတကယ် conflict of interest လို့ခေါ်လို့ရတယ်သူတို့မှာအချိုးစီးပွားရသူပြိပက္ခတွေဒီမှာရှိပြီးသားဖြစ်တယ်အနောက်ဒီမြောက်ပိုင်းအုပ်စုတွေဆိုရင်လည်းလက်နက်ကအုပ်စုတွေဆိုရင်လည်းတရုတ်ကမွေးထားတယ်ဆိုပြီးကျွန်တော်သိထားတာဖြစ်တယ်သူတို့တွေကလည်း bargaining chip အဖြစ်ထုတ်နေတဲ့မြန်မာနဲ့အပေးယူလို့ဖို့အတွက်ကိုဟာလာဒါမွေးထားတာဆိုပြီးကျွန်တော်နားလည်ထားတာဖြစ်တယ်ဒါပေမဲ့ဂျပန်မှာအဲ့လို interest မရှိဘူးဂျပန်မှာရှိတဲ့ interest ကတော့သူ့ရဲ့စီးပွားရေးနဲ့မြန်မာပြည်မှာစီးပွားရေးနဲ့ပတ်သက်တဲ့ interest ပဲသူတို့မှာရှိတယ်ဒီလက်နက်ကအုပ်စုတွေနဲ့ပတ်သက်လို့ဂျပန်မှာ interest မရှိဘူးဂျပန်က support လုပ်ထားတဲ့ဂျပန်ကကူညီပေးထားတဲ့ဂျပန်ကလက်နက်ထောက်ပံ့ပေးထားတဲ့လက်နက်ကင်အဖွဲ့အစည်းတွေဆိုတာလည်းမရှိဘူးဆိုတော့အဲ့ဒါတွေကကျွန်တော်တို့အတွက်ဂျပန်ရဲ့ခံကဏ္ဍကနောက်ပိုင်းမှာပို့ပြီးတော့အရေးပါလာတယ်လို့ကျွန်တော်တို့ခန်းစားလို့ရတာပေါ့
Okay. So tiap kali zaman dahsyat balik tua ni ni sistem dahsyat lama. Di nazar di ni ni gula tua usaha biri sulap. No dahsyat gua panir. Tapi aku lada lopsi ni lari ka. Tergena si gua terlara Jepun si tua lara. So tiap yang kena nak jauh tua bila no. Tiap kali dahmu tua nak gua kan ni be sebiji dari ni biji mian lalu ni lala. No tu yang kena nak bermalai no. ကျွန်တော်လည်းမသိဘူးကျွန်တော်မြင်တာတော့ဟိုတရုတ်ခန့်ကဏ္ဍပျောက်သွားတယ်ဆိုတဲ့အဆိုင်တရုတ်ကိုမြန်မာတက်မှာတော့ကဟိုအစိုးရကယုံကြည်မှုအတော်ကိုမရှိဘူးလို့ကျွန်တော်နားလည်ထားတယ်ဆိုတော့တရုတ်ကခန့်ကဏ္ဍကကုဏ္ဏပြောတဲ့ honest program ဖြစ်နိုင်တဲ့ယောသားတဲ့ honest program ဖြစ်နိုင်ဘူးလို့ပဲမြန်မာဘက်ကတုံ့သက်ထားတာဖြစ်ပါတယ်။နောက်ပြီးတော့မြန်မာလူမျိုးရဲ့ mentality ကိုပြန်ကြည့်မယ်ဆိုရင်လည်းမြန်မာလူမျိုးကဂျပန်နဲ့ပတ်သက်လာရင်သူ့မှာပို့ပြီးတော့သူ့ရဲ့ reception ပိုကောင်းတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်။ပို့ပြီးပေါ်စတစ်ဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့။အဲဒါကြောင့်ကျွန်တော်ထင်တယ်ကျွန်တော်ထင်တယ်အ
ရဲ့ အခန်းကဏ္ဍတွေကို ကျွန်တော်တို့ မိတ်ထားလို့မရဘူးထင်ပါတယ်။ အဲ့မှာကျွန်တော်နားလည်တဲ့လောက်ကတော့ ရွေးကောက်ပွဲနိုင်ငံရှုံးခြင်းက တက်မတော်နဲ့ မဆိုင်ပါဘူး ဟုတ်တယ်မလား ရွေးကောက်ပွဲတစ်ခု တိုင်းပြည်တစ်ပြည်လုပ်တဲ့ ရွေးကောက်ပွဲနိုင်ငံရှုံးခြင်းဒီ တက်မတော်ကသူ့ အတူ ဂျာသူကနေရမှာပဲ ဖြစ်တယ်ပေါ့နော်။ တက်မတော်ကဂျာဝင်ပြီးပြောနေတဲ့ကိစ္စ တက်မတော်နိုင်ငံရေးမှာ ဝင်စွပ်ဖန်နေတဲ့ကိစ္စတွေကစ ဒါဒီကိစ္စမျိုးတွေကစ ကျွန်တော်ထင်တယ် ဂျပန်ကလည်း အဲ့ဒါနဲ့ပတ်သက်ပြီးတော့ မိတ်ဆွေကောင်းပီတာစွာနဲ့ ဝင်ပြီးတော့အကြံပေးတာတွေ အကြံပြုတာတွေ ရှိမယ်လို့ကျွန်တော်တော့သုံးသပ်ပါတယ်။ အဲ့ဒါကြောင့်လည်းနောက်ပိုင်းမှဆိုရင် ရေကောက်ပွဲရလက်အသေးချောင်းွားတဲ့အချိန်မှာ တချုပ်ကစကားတန်တိတ်သွားတယ် ကျွန်တော်သတိပြုမိမယ်ထင်ပါတယ်။ ဟုတ်ကဲ့။ရွေးကောက်ပွဲနဲ့ပတ်သက်လို့တော့ဒါကတော့အကိုပြောတာဟုတ်တယ်။ဒီလူလူတို့ကရွေးချယ်တဲ့ပြည်သူရဲ့အဆုံးဖြတ်ချက်ပဲလေနော်။ဘယ်လိုမျိုးလက်နက်ကင်ဖွဲ့စည်းရမှဒါဒီပေါ်မှာဟိုလွှတ်မိုးတာလည်းမလုပ်သင့်သလိုဟိုလုပ်ကုန်မလုပ်သင့်တဲ့အရာလိုလဲ။မှန်တယ်ဒါပေမဲ့ပြဿနာကမြန်မာပြည်မှာကြတော့တက်မတော်ကသူဝင်မပါသူဝင်ယူသူဝင်ပြီးမပတ်သက်ရမယ့်ကိစ္စမှာဝင်
တခု professional ဖြစ်တဲ့ temper တခုကိုတိဆောက်တာအကုန်ယူနေကြတဲ့အချိန်မှာမြန်မာနိုင်ငံမှာကျွန်တော်တို့ပြောင်းပြန်သွားနေတဲ့စနစ်ဖြစ်နေတာ။အတက်မတော်ကနိုင်ငံရေးထဲမှာပါခြင်းနဲ့တက်မတော်ကနိုင်ငံရေးထဲမှာဝင်ပါနေတဲ့ကိစ္စတွေပေါ့နော်။နိုင်ငံရေးထဲမှာပို့ပြီးတော့မပါလာလေတက်မတော်ကပို့ပြီးကြည့်ရတန်ရှင်းသွားမယ်ပြည်သူတွေရဲ့အမြင်မှာပြည်သူတွေ reception ကတက်မတော်ကပို့ပြီးကောင်းလာမယ်ဆိုတော့ကျွန်တော်တွေးဖို့လိုမယ်လို့ကျွန်တော်ထင်တယ်ဒီရက်ခိုင်မှာယူကော့ပွဲမကျင်းပနိုင်တဲ့နေရာတွေမှာယူကော့ပွဲပြန်ကျင်းပဖို့အတွက်ဂျပန်ကလည်းအများကြီးဟိုသူတို့လည်းမျှော်လင့်နေဆိုတာမျိုးဟိုအင်တာဗျူးမှာထည့်ပြောထားတာရှိတယ်သူတို့လည်းအဲ့ဒီမှာကြားဝင်ဆောင်ရွက်ပေးနေရမျိုးရှိရပေါ့နော်ဆိုတော့တက်မတော်ကလည်းလုံခြုံရေးယူပေးမယ်အားလုံးကအာဒီပေါ်မှာဟိုပေါ့ယူကော့ပွဲဖြစ်များဖို့ပြည်သူတွေရဲ့ဒီယူကော့ခံပိုင်ခွင့်နဲ့ယူကော့ဘာလဲမဲပေးခွင့်မဆုံးရှုံးမှုကိစ္စတွေပေါ့နော်ပြောနေတာတော့ရှိတယ်အာတကယ်လည်းလက်တွေ့ဖြစ်လာဖို့ကတော့ဟိုဘယ်လောက်အလားအလာရှိတယ်လို့မြင်လဲကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ cautious ဖြစ်တယ်အဲတတိထားပြီးစောင့်ကြည့်တာပဲကောင်းမှထင်တယ်ကျွန်တော်တို့အရန်လဲဝမ်းမြောက်ဝမ်းသာဖြစ်စရာမလိုဘူးလို့ကျွန်တော်ထင်ပါတယ်အခုနမေးသွားတဲ့မေးခွန်းကအရန်ရေးကြည့်တယ်နိုင်ငံတကာထောက်ပြနေတာကဒီရွေးကောက်ပွဲက free and fair ဖြစ်တယ်ဟုတ်လားရွေးကောက်ပွဲကိုဟို violence မရှိဘဲနဲ့အကြမ်းဖက်မှုမရှိဘဲနဲ့အောင်မြင်မြင်ကျင်းပခဲ့တာကိုလည်းချီးကျူးဂုဏ်ပြုကြတယ်အခုဂျပန်တမန်ကြီးကူရန်ကဟုတ်လားဂျပန်ဝန်ကြီးချုပ်ပြောတဲ့စကားကိုသူတို့ထုတ်ပေါ်ပြောဆိုတာပါလဲဆိုတော့မြန်မာနိုင်ငံရဲ့ရွေးကောက်ပွဲက free and fair ဖြစ်တယ်ပြီးတော့အကြမ်းလက်အောင်မြင်တယ်ဒါဟာမြန်မာလူမျိုးတွေကဘာလို့ကျင်းနေတယ်ရှုပ်ဘယ်ကိုဆက်သွားကျင်းတယ်ဘလို့ငြင်းငြင်းချင်းနဲ့ democracy လမ်းကိုဆက်သွားကျင်းနေတယ်ဆိုတော့ပြရတယ်ပဲဒီအတွက်လည်းဂျပန်ကဆက်ပြီးကူညီမယ်ဆိုတော့ပြောတာပေါ့လေဒါပေမဲ့ကျွန်တော်ပြောချင်တာရခိုင် issue ကိုကြတော့ပြောတဲ့အခါမှာရခိုင်မှာရွေးကောက်ပွဲမကျင်းပနိုင်ငံတဲ့နေမြေတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာအဲ့ဒါကိုညှိုးထုတ်ပြီးတော့ပြောနေတာဖြစ်တယ်ဆိုတော့တကယ်လို့များအေးအေးနဲ့တက်မတော်ကြားထဲမှာရောအစိုးရကြားထဲမှာရောနှိမ့်နိုင်ခဲ့လို့ရလို့ကျွန်တော်တို့ကဘိုင်းအလက်ရှင်မဲ့ခေါ်ရွေးကောက်ပွဲကိုပြန်ပြီးအဲ့ဒီနေရာဒီမှာချိန်ပါခွင့်ရမယ်ဆိုတော့ကျွန်တော်ကတကယ်အရေးကြီးတဲ့ major step တစ်ခုကိုကျွန်တော်တို့သွားနိုင်တယ်လို့ကျွန်တော်တို့ထင်ပါတယ်
ဟုတ်ကဲ့ဘူးနောက်တစ်ခုဆက်ပြီးတော့ဟိုဆွေးနွေးချင်တာလေဒီရွေးကောက်ပွဲရေးနဲ့ပတ်သက်လို့မြန်မာပြည်မှာလည်းရွေးကောက်ပွဲကအောင်မြင်မြင်နဲ့ဖြစ်ခဲ့တယ်ဟိုပြီးသွားပြီပေါ့เนาะအလားတူပဲဟိုအမေရိကန်နိုင်ငံရွေးကောက်ပွဲပြီးတဲ့ခါမှာအမေရိကန်မှာလည်းသမ္မတတွေကလာတော့မယ်ဂျိုးဘိုင်ဒန်လက်ထက်မှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အမေရိကန်မြန်မာဆက်ဆံရေးပေါ့နောက်ဒီငြ
အခုညီကဏ္ဍတွေမှာရောတောင်လျှောက်ထောက်ပံ့ပေးနေတာတွေတော့ရှိတယ်ပေါ့နော်ဆိုတော့ငြိမ်းချမ်းရေးနဲ့ပတ်သက်လို့ပေါ့နော်ဟုတ်ပေါ့ဘာတွေထူးထူးခြားခြားဖြစ်လာနိုင်မယ်လို့ယူဆတယ်အင်းကျွန်တော်တို့ပြောမယ်ဆိုရင်တော့ဂျိုးဘိုင်ဒန်အက်ဒမင်စထရေးရှင်းပေါ့နော်နေမြန်မာနဲ့အစင်းကြီးမဟုတ်ဘူးလို့ကျွန်တော်စနေမတ်တစ်ပြောလို့ရတာပေါ့ကျွန်တော်တို့တချို့သတင်းစာတွေမှာဆိုနယူးယောက်တိုင
ဒီအိုဘားမားလက်ထက်မှာရောဘိုင်ဒန်ဒုသမရလက်ထက်မှာရောသူနဲ့အရင်ကြွမ်းဝင်စွာလုပ်ခဲ့တဲ့သူတွေဖြစ်တယ်။နောက်ပြီးတော့နိုင်ငံတကာ အလားမြန်မာနဲ့အမေရိကန်ကြမ်းဆက်ဆံရေးပို့ပြီးတိုးမြင့်လာတဲ့အချိန်အဲဒါပတ်တိုက်ဆိုင်တာတွေ့ရတယ်ဆိုတော့မြန်ဘာမလက်ထက်မှာမြန်မာနဲ့ပတ်သက်တဲ့ US policy တကယ်ကိုယူတတ်မလဲပေါ့เนาะအဲ့ဒါလည်းအရေးကြီးတဲ့ထင်တယ်။ဘာကြောင့်လဲဆိုတော့အရင်တော့ကျွန်တော်တို့ထရမ့်လက်ထက်မှာမကြားတဲ့ဒုခွင့်ရေးတို့ဒီမိုကရေစီရေးတို့ငြိမ်းချမ်းရေးတို့အဲ့ဒီအတန်တွေကိုကျွန်တော်တို့ခက်ညံ့ခက်တော်တော်ပြန်ကြားလာတော့မှဖြစ်တယ်။ဆိုတော့မြောက်မြေခိုင်မြောက်ဘက်မှာဖြစ်နေတဲ့ရိုဟင်ဂျာဘင်္ဂါလီအရေးခင်ကိုလည်းအရေးနှစ်ပတ်သက်ပြီးတော့လည်းခက်ညံ့ညံ
လာခဲ့ပြီးသားဖြစ်တယ်သမရယုတင်းစိန်နဲ့ရောဗိုလ်ချုပ်မီးမဲအောင်လိုင်နဲ့ရောဒေါ်ဆန်းစုကြည်နဲ့ရောတခြားစတိတ်ဟိုးဒါတွေနဲ့ပါတွေ့ဆုံခဲ့ဘူးသူဖြစ်တယ်ဆိုမြန်မာအရေးနဲ့ပတ်သက်ရင်စိတ်နဲ့သူတွေမဟုတ်ဘူးတရုတ်အရေးနဲ့ပတ်သက်ရင်စိတ်နဲ့သူတွေမဟုတ်ဘူးပေါ့လေဒါကျွန်တော်တို့အတွက်အားသာချက်တစ်ခုလို့ကျွန်တော်ကတော့မြင်တယ်ဒီအားတော့အားသာချက်လို့ပဲကျွန်တော်ကတော့မြင်ပြီးတော့မြန်မာအစိုးရကောတက်မတော်ကောတန်းတန်းလက်နက်ကင်အဖွဲ့တွေရောအဲ့ဒါကိုအခွင့်အရေးတစ်ခုလို့ယူပြီးတော့ပဲကျွန်တော်ထင်တယ်မြန်မာနဲ့အမေရိကန်ကမ်းမှာကွာဟာနေတဲ့ကွက်လက်တွေကိုပြန်ပြီးဖြည့်တင်တယ်လို့ကျွန်တော်တို့လည်းသုံးသပ်ပါတယ်မြန်မာပြည်အရေးကိုပေါ့နော်ကောင်းကောင်းရင်းနှီးပြီးသားလူတွေလည်းသူဒီဂျိုးဘိုင်ဒန်ရဲ့အစိုးရတက်လက်ထက်မှာပါလာမယ်ဆိုတော့မြန်မာပြည်နဲ့ဆက်ဆံရေးမြန်မာပြည်ရဲ့ငြိမ်းချမ်းရေးမှာအမေရိကန်ရဲ့မြန်မာပြည်ရဲ့ငြိမ်းချမ်းရေးတည်ဆောက်မှုပိုင်းမှာပေါ့နော်အမေရိကန်ရဲ့ခန့်ကဏ္ဍကပို့ပြီးတော့မြင့်လာမယ်လို့ကိုသုံးသပ်တာပေါ့အမေရိကန်ရဲ့မြန်မာပြည်ငြိမ်းချမ်းကဏ္ဍမှာပါဝင်လာမှာဖြစ်တဲ့အတွက်ကြောင့်မြန်မာပြည်ပိုကောင်းလာမယ်ဆိုတော့ကျွန်တော်ပြောလို့မရဘူးခုနကကျွန်တော်တို့မြန်မာပြည်နဲ့ပို့ပြီးနှိစက်တဲ့မြမအချောကိုပို့ပြီးနားလဲတဲ့ဂျပန်နဲ့တရုတ်တော်မှကျွန်တော်ထင်တယ်ဂျပန်ရဲ့ခန့်ကဏ္ဍကကျွန်တော်တို့အတွက်ပို့အရေးကြီးတယ်ဆိုတော့ကျွန်တော်တွေ့ရတယ်ပေါ့လေနော်ကျွန်တော်တို့ ਨੇ ရေချင်းမြေချင်းဆက်နေတဲ့တရုတ်ရဲ့ခန့်ကဏ္ဍကိုကျွန်တော်တို့ယုံကြည်ဆက်လက်ခံမှုမရှိဘူးဆိုတော့ကျွန်တော်တွေ့နေရတာပဲလीဟုတ်တယ်မလားဆိုတဲ့အခါကျတော့ကျွန်တော်တင်တဲ့အမေရိကန်ကကျွန်တော်တို့ကျွန်တော်အများနဲ့ပြောတာတစ်ခုရှိတယ်အနောက်နိုင်ငံတွေအနောက်နိုင်ငံအစိုးရတွေဆီကကျွန်တော်လိုတာပါတယ်ဆိုတော့ support ပဲ logistic support တွေလိုမယ်ကျွန်တော်ငွေတွေပို့လိုမယ်တို့ဆီက funding တွေကျွန်တော်လိုမယ်အစိုးရတွေဖွဲ့စည်းတွေကကျွန်တဲ့ကိစ္စတွေမှာတော့ကျွန်တော်တို့ကျွန်တော်တို့က driver seat မှာမထိုင်မှာဖြစ်တယ်ကျွန်တော်တို့ကတို့ driver base driver seat မှာတို့ပိတ်ထိုင်လို့မရမယ်လို့ကျွန်တော်တို့မထင်ဘူးကျွန်တော်တို့တရားပဲ driver seat မှာထိုင်ပြီးတော့အဲဒီငញ្ញញ្ញရဲ့ကိုသွားရမယ်လို့တော့ကျွန်တော်ထင်တယ်တို့ကဝင်ပြီးတော့ကျွန်တော်တို့ဘလို့လောက်ရမယ်ဆိုရင် take take လုပ်ရမယ်လို့တော့ကျွန်တော်မထင်ဘူးဒါပေမဲ့ true ကြဖြစ်သွားတာကတော့အခုဂျပန်ကြောင့်ပုံကူရဲ့အရင်းနှီးမှုကြောင့် trust လို့ခေါ်တဲ့ယုံကြည်မှုတွေကြောင့်နှစ်ဖက်စလုံးကဂျပန်ရဲ့အခန့်ကဏ္ဍဝင်ပြီးနားထောင်ပေးတယ်ဆိုတော့ဒါစိတ်ဝင်စားဖို့ကောင်းတယ်အဲရှေ့ဆက်ပြီးတော့လည်းဂျပန်အခန့်ကဏ္ဍဘလောက်ထိအရေးပါမလဲဆိုစောင့်ကြည့်မှဖြစ်တယ်ဒါအပြင်ရခိုင်ပြည်အရေးကိုကျွန်တော်တို့နဲ့ပြောတဲ့အင်တာဗျူးမှာလည်းရခိုင်ပြည်အရေးဟာဂျပန်အတွက်အရေးကြီးတယ်ဒီရခိုင်ပြည်ငြိမ်းချမ်းရေးအတွက်ကိုလည်းဂျပန်ကကူညီမယ်ဆိုတာကိုပြောသွားတာဖြစ်တဲ့အတွက်
ကျွန်တော်တို့ပို့ပြီးတော့ဒီစကားမျိုးကကျွန်တော်တို့ပို့ပြီးတော့အရေးကြီးတဲ့တမိုးရှိတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့အကွာဆိုကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်